ဒီတွေ့ရဲ့ကင်မရာနားတဝိုက်လေးကတော့နည်းနည်းလေးနွေးလာရွှဲခံစားချက်မျိုးရတယ်စတီရိုစပီကာလေးဒါပါခဲ့ရင်ကွာဆိုတဲ့အတွေးမျိုးကတော့ဒီကောင်းအခုချိန် Facebook တုံးမယ်ဆိုရင်မြင်ရသမျှ post တော်များများမှာ Vivo VCVC diamond main focus garo camera bono 50 megapixel main lens palare. I'm at the boja wokana OS the carre palara. The 8 megapixel ultra wide 2 megapixel monochrome palara bono. The daytime shop the dynamic range the contrast the jaro the boja to 50 megapixel ga trellare pongale DDB ma. My dear, so I make him a lens group a crop video, twelade, two is gale, John Dogu, Lacan, Uyala, and Nita, DJ, and Lupio, Yare. ကျွန်တော်အခါကျရင်တော့တိဘက်ဒီတော့မှဘယ်လိုပြောမလဲအပြင်ကခလာတိုင်းကိုပဲမြင်ရမှာကျွန်တော်ရဲ့သဘောအကျဆိုတော့ပေါ့ထရိတ်ပဲ ယူနဲ့နှစ်ခုကိုရှင်ပြီးတော့ပြထားတယ်ပေါ့နော်သူရဲ့ flashlight ထပ်တော့ပို့ပြီးတော့မိုက်တယ်အဲ့လိုခုနားတကွက်ဒီနားတကွက်လင်းပြီးကြံခဲ့ရမျိုးမရှိဘူးအရင်oral light ထပ်ပို့ပြီးတော့ကျယ်လာတယ်ပြီးတော့36% လည်းပို့ပြီးတော့လင်းလာတယ်โอเคကျွန်တော်ကဒီoral light ကိုမှသိပ်ပြီးတော့မတုံးတဲ့သေးဘူး flashlight ပုံမှန်ညီနဲ့အနေဒါထက်ကိုပို့ပြီးတော့ကျန်သွားပြီ ဒီဇိုင်းမှာကျွန်တော်ဒီ ဒါကအရင်ကြီးလွယ်ကူတဲ့ပုံစံတော့မဟုတ်ဗျာအဲ့ဒါဒီ process လေးအများကြီးဖြတ်ထားရလောက်တယ်သူရဲ့ဒီ magnetic particle လေးအမှုံလေးတေးတေးလေးတစ်ခုချင်းစီကိုတေးတေးချာချာကိုလိုက်ပြီးတော့ကတိအောင်လို့နေရာချရမှာဒီ ပြန်ကြည့်တော့ဘယ်ဘလက်ပဲဒါကတော့ဂျန်ဒမန်ဆန်နဲ့တချို့မင်းကလေးလေဒါမျိုးလေးကြိုက်တယ်လို့ပြောတယ်ပေါ့နော်အီဗန်သို့မင်းကလေးဖြစ်တည်တိုင်အောင်ဘလက်လေးကြိုက်ကြပါတယ်တော့ပုံစံအနေနဲ့ဘယ်လိုပြောမလဲကိုင်တော့ကိုင်လို့ကောင်းတယ်ဒါပေမဲ့ဘလူးနဲ့ရှင်းမယ်ဆိုရင်တော့ချောတယ်ဗျာဒီလားဆိုတော့နှစ်ခုမှာဆိုရင်ဒီကောင်လေးကလက်ထဲကနေလွယ်လွယ်ကူကူ
ပြုတ်ကျနိုင်တယ်ပေါ့နော်အဲဒါမဲ့လည်းကျွန်တော်တို့မြန်မာနိုင်ငံကတော့အားလုံး cover တက်ကြင်ကြမှာပြီပါပဲ durability ဘိုင်းအတွက်ကတော့နောက်ခုစလုံးတော်တော်လေးမာတယ်လို့ပြောလို့ရတယ်ကျော် big quality ဘိုင်းမှာကျော်ဒီဘာမှပြောစရာမရှိဘူးအဓိကဒီဆိုရင်ခံတာလည်းသဘောကျတယ် display size က 6.7 inches အဲ့ဒါကမှ 1.5K resolution AMOLED display panel ပေါ့နော် specs ကတော့ကျွန်တော်တို့မြင်နေရသဘောကျခဲ့တဲ့ကောင်းပဲ one and a half screen recovery ပါလာတယ် HD 10 plus DCI P3 100% color accurate ဖြစ်တယ်လို့ပြောလို့ရတယ် back side ကတော့ပါတဲ့ထဲမှာမပါဘူးဗျာဒီလားဒါပေမဲ့ကျွန်တော်တို့အခုချိန်ကြီးကြီးခဲ့တဲ့အခောက်တိုင်းမှာ back side ထူတယ်လို့လည်းမခံစားရဘူး maybe သူ့ရဲ့ dual curve display ကြောင့်ဖြစ်နေမယ်ပေါ့နော်ပုံမှန်တစ်ခုကိုနိုင်ငံဂျုံနဲ့နီနီကက်ကက်မြင်နေရတဲ့ပုံစံမျိုး Resistance ရဲ့ 452 PPI နဲ့ဆိုရှက်ဖြစ်ဖြစ်နဲ့ကြီးလို့ကောင်းတဲ့ဆွဲ category ထဲမှာထည့်လို့ရတယ်ဗျာ Display က Benix အမြင့်ဆုံး 1300 nits တင်လို့ရတယ်ဆိုတော့လမ်းသွားရင်ဖုန်းတိုးတဲ့သူတွေအတွက်ကလည်းကျွန်တော်တို့ဘာမှအများကြီးပြောစရာမလိုဘူးနောက်160 Hz PWM Dimming ရဲ့ပြီးတော့ Texture Rate က 1000 Hz ဆိုတော့ Game ဆုံးမဲ့သူတွေအတွက်လည်းဒီ Display က Responsive ဖြစ်တယ်ဆိုတော့အထည်ပါတယ်ဖုန်းဆိုအကြာကြီးသုံး Game ဆိုအကြာကြီးဆော့တဲ့သူတွေအတွက်လည်း Blue Light feature လို့ခေါ်မလားဘူးလဲ short ပြီးနိုင်တဲ့ features တွေပါတယ်ပေါ့နော်အဲဒီက display bank ကတော့ကျုံးမှာဘာစောရကမှတက်စရာမရှိဘူး flagship နီးပါးလောက်ကိုကြံရရလို့ခံစားရတယ် visual bank ကတော့မိုက်နေပြီဗျာပြောစရာကတော့ audio bank ပဲကြံတော့တယ် audio ကကျွန်တော်အပွင့်လင်းဆုံးပြောရမယ်ဆိုရင်တော့နားထောင်လို့တော်တော်လေးကိုနားနဲ့မဆက်အောင်ကြားရတဲ့ speaker တော်တော်လေးကျယ်တဲ့ speaker ဗျာတကယ်ကိုကြီးကျူးဖို့ကောင်းတယ်ဒါပေမဲ့ mono speaker ဖြစ်နေရဆိုတော့ maybeဒီကျဲတဲ့အမောင့်လေးကိုနည်းနည်းလေးလျှော့ပြီးတော့ကျွန်တော်တို့ series speaker လေးဒါပါခဲ့ရင်ကွာဆိုတဲ့အတွေးမျိုးကတော့ဒီကောင်ဖုန်းကိုကင်နိုင်ဒီကျွန်တော်တို့ media consumption တစ်ခုခုလောက်တိုင်းအဲ့တူရဲ့ခေါင်းထဲဝင်လာပြာဒီလားကောင်မလေးအောင်သူ့လောက်ခေါင်းထဲမိဟာအဲ့ကြောင်အမြဲတမ်းစဉ်းစားမိရယ် come on series speaker ထည့်ပေးလိုက်ပြီဆိုရင်ဒါကြီးကအများကြီးစကားပြောသွားမှာ media consumption အရန်ခေါင်းထဲဖုန်းလုံးနေနေကျွန်တော်ဘက်ကလည်း recommend ပေးလို့ရတယ်ဗျာဒါမှလည်းလက်ရှိသူ့မှာပါလာတဲ့အနေအထားရဆိုရင်တော့ခုနကပြောတဲ့အတန်ကျဲတယ် clarity ဘိုင်းလည်းမဆိုးဘူးဆိုတဲ့အနေအထားပဲ Core speaker သာဆိုရင်တော့ဒီဖုန်းကဘာမှမေးခွန်းထုတ်စရာမလိုဘူးပြမျက်စိမေးပြီးပြုတ်ဝဲလို့ကျွန်တော်ဘက်ကလည်းညွှန်ပြရတဲ့ဖုန်းတစ်လုံးဖြစ်လာမှာပေါ့နော် performance တွေခွဲကွင်းရဲ့ snapdragon 778G 5G ပေါ့နော် 6 nanometer ကောင်လေးကိုသုံးမိထားတယ် RAM ကထွက်ခဲ့ပါလာမယ်အဲ့ဒါမှမှထပ်ပြီးတော့ internal storage ကနေငှားမယ်ဆိုရင် virtual RAM က 8GB ထပ်ပြီးတော့စလိုက်ရမယ်ကျွန်တော်အဲ့ကောင်ကလည်း20 gallery တုံးလို့ရမယ် internal storage ကတော့ 256GB ပါလာတယ်အဲ SD slot မပါတဲ့အတွက်ကြောင့်မလို့ထပ်ပြီးတော့တိုးကျင်တပါဆိုရင်လည်းတိုးလို့တော့ရမနေဘူးပေါ့နော်ဒီ processor ဒီ specs ကတော့ပုံမှန်ကိုဖုန်းပေါ်မှာ social media တုံးမယ် game show မယ် chatting အကုန်လုံးဘာမှပူကြတော့လိုမနေဘူးပြရလား app တစ်ခုနဲ့တစ်ခု switch လုပ်လဲသူ့ရဲ့ RAM ပမာဏကြီးအကြောက်ဖို့ကောင်းတယ် switch screen တွေတုံးမယ်ဆိုရင်အဆင်ပြေတယ်တုံးနေတဲ့အချိန်အတွင်းမှာလည်းထစ်တာလက်တာမျိုးကြိုးရိမကြုံရဘူးဗျာပြီးတော့ download တဲ့ application တွေမှာလည်းဒီ app မလို့မနိုင်မှုဆိုရယ်လည်းမကြုံရဘူး game တွေလည်းကျွန်တော်တို့ sensor ကြည့်ရတလောက်အဆင်ပြေတယ်ဗျာရသမျှ game တွေကိုရတဲ့ setting အမြင့်ဆုံးနေထားပြီးတော့ sorry အသုံးလေးပွဲလောက်ကစားကြည့်ရပေါ့နော် yeah အဲ့လိုအခြေအနေမှာတော့ဒီသူ့ရဲ့ camera နားတဝိုက်လေးကတော့နည်းနည်းလေးနှွေးလာရဆွဲခံစားချက်မျိုးရတယ် just ဒီနှွေးရဆွဲပုံစံပဲ battery ကတော့4600mAh ပါမှာပေါ့နော်ပမာဏတော့နဲတယ်ဒါပေမဲ့လို့ဖုန်းကပပပြပြလေးဆိုတော့ကျော်ရီလက်ခံပြီးလို့ရတယ်ဗျာဒီလားကိုက game မဆော့ဘူးပုံလေးထုတ်ရလိုက် social media လေးတုံးလိုက်လုပ်မယ်ဆိုရင်တရက်ကမခံစရာဘာကြောင့်မှရှိမနေဘူးဗျာဒီလား game ကိုကျော်ရိုဆန်းတဲ့အချိန်မှာတနားရီဝင်းကျင်လောက်ဆန်းဖြစ်တယ်ပေါ့နော်အဲ့ဒါမှမဟုတ် wifi connect လုပ်ထားတယ် mobile legend ကတော့ 26% ကုန်တယ် 5G က 31% ပြီးတော့ A4 ball က15% ပေါ့နော်ပြီးတော့တနားရီခွဲဝင်းကျင်လောက်ရှိတဲ့ video ကို stream မဲ့အချိန်မှာတော့ 70% လောက်တော့ကုန်တယ်ဆိုတော့ battery အရန်ခံတဲ့ device ဆိုတော့ပြောလို့တော့မရဘူးဒါပေမဲ့အဲ့ချက်ကိုသူတို့ပြန်ပြီးတော့ cover လုပ်ပေးထားတာ 80W flash charge နဲ့ 0 to 20% ကို10မိနစ်လောက်ပဲကြာတယ်မိနစ်20လောက်တွေ့မယ်ဆိုရင်50ရာခိုင်နှုန်းပြည့်တယ်ပေါ့နော် 100% ပြည့်ဖို့ဆိုရင်တော့မိနစ်50ဝင်းကျင်လောက်ပဲကြာမယ်ဆိုတော့အားသင်းတဲ့ charging speed ကအရန်မြန်တယ်ဗျာဒီလားကျွန်တော်တို့ mid range phone တွေမှာအဲ့လောက်ထိညံတဲ့ပုံစံမျိုးတွေဆိုတာတော်တော်ကြီးကိုရှားတယ် security ဘိုင်းတွေကတော့ native fingerprint ပါလာမယ် fix ရတော့ဒါလူတိုင်းသိပြီးသားပဲပြီးတော့ကျွန်တော်အမြဲတမ်းချီးကျူးနေရဲ့ vivo ရဲ့ ui ဒီမှာလည်းထပ်ပြီးတော့ပြောရမှာပေါ့နော်လူကြီးရောခလေးရောဦးတော်တော်ကိုကိုမမအကုန်လုံးအေးစစ်စစ်တုံးလို့ရတဲ့တော်တော်လေးရိုးတဲ့ ui ပဲဗျာသိလားအဲ theme တွေကတော့ရှောက်ပြီးတော့မထားဖို့လိုတာပေါ့နော် android ရဲ့သဘောရတယ် theme တွေကိုထားလို့ရတယ်ချို့ theme တွေကြရင်က
camera လို့ gua ပါဘာလို့ gua ပါဆိုပြီးတော့ကျွန်တော်တို့ကဘာမှတော့မှတ်မိတော့မှာမဟုတ်ဘူးဗျာ anyhow မှာသူရဲ့ဒီ UI ကကျွန်တော်တို့ဘာမှအပြည့်ပြည့်စံမရှိဘူး finish was steady ဘလို့ဝယ်လဲတော်တော်နည်းတယ်တခုချင်းစီအသေးစိတ် customize လုပ်လို့ရတာဒီ game mode တွေကလည်းတော်တော်လေး clean လို့ကောင်းတယ်အရေးအကြီးဆုံး Google service ပါတာကတော့အကောင်းဆုံးပဲဗျာဒီလားကျွန်တော်ကိုကြိုက်တဲ့ app တွေ game တွေကိုကိုကြိုက်လို့ download လုပ်လို့ရတယ်ကိုကပြောရင်ကိုကဖုန်းဆိုတာနဲ့ဒီမှာတဲ့ mic မှာ unique ဖြစ်မှကြိုက်တယ် flat display မလိုချင်ဘူး curved display မှာခံစားလို့ရတယ်ပေါ့နော် camera ဆိုရင်လည်းနေ့ရောညရော special ရိုက်တက်တဲ့သူဆိုရင်တော့ vivo v29 ကအဖြစ်ပဲ27ကင်နာရယ်ဆိုရင်တော့သိပြီးတော့အားမပြီးရှင်ဘူးပေါ့နော် vibe ပြောပါကိုမှအဲ့လိုဘယ်လိုပြောရမလဲခဏခဏဓာတ်ပုံရိုက်ပြီးနေရတဲ့ကောင်မလေးရှိရယ်ဆိုရင်တော့ဒီလိုမျိုးဖုန်းလေးတွေဝယ်ထားလိုက်တာကနားပူတာအခိုက်အတန့်တစ်ခုတော့တတ်တာသွားမယ်လို့ထင်တယ်ကျွန်တော်ဂျုံဖြစ်ပါတယ်အားလုံးဟုတ်စပါ